one ကိုကျွန်တော်မှန်တိုင်းပြန်ကျွန်တော်ဒီကောင် line မှာကျွန်တော် line work ကရှိမှတည်းဟုတ်လားဒီ Hong Kong ကကြာကြည့်နေကြမဟုတ်ဘူးလေ Hong Kong မှာဆိုကျွန်တော်ကြည့်တာ Stephen Chow တော့ပဲကြည့်တော့ကျန်ကြီးကျန်တို့ဒီဂျန်လီတို့ဘာလို့ပဲပေါ့နော်ကြည့်နေတဲ့နောက်မှာ Hong Kong ကားတွေကိုမှန်မှန်ကျွန်တော်နဲ့စိမ့်နေစိမ့်တော့ Hollywood ကားတွေပဲယူနေတဲ့ခါကျတော့ဒီ line work ကလာရိုက်မယ်ဆိုတဲ့တင်ကြတော့မှကျွန်တော်ကonline မှာပြန်ရှာကြည့်ပြီးတော့ trailer တွေပဲကြည့်လိုက်တဲ့က1တော့သူ real မှာဖြိုက်ထားတာပါသေး real general မှာရိုက်တာ2တော့ဒီမြန်မာနိုင်ငံမှာရိုက်မယ်ဆိုတော့ဒါပေမဲ့ဒါလုံးက surprise လေ1ကိုတော့သူတို့ real မှာရိုက်တာပြီး2လို့နေရာကိုကျွန်တော်မြန်မာနိုင်ငံဒီရန်ကုန်မြို့လယ်မှာလာတည်တယ်ဆိုတော့ကျွန်တော်နိုင်ငံအတွက်တကယ်ကိုဂုဏ်ယူစရာပေါ့ပြီးတော့ဒီက source code တွေကိုလည်းသူတော်တော်များသုံးတယ်အသုံးချတယ်တက်လူတွေလည်းတော်တော်ပါကြတယ်ပေါ့နော် crew တွေရောပါတယ်ရောပြီးတော့သူ land bait တယ်ရိုက်တယ်ပေါ့ land တွေပါပိတ်ရိုက်တယ် land bait တာလည်းကျွန်တော်တင်တယ်သူတို့ဟိုနိုင်ငံတော့လည်းခွင့်ပြုတယ်ဆိုတော့ဒါနှုံးနှစ်ဖက်တော့ညှိနှိုင်းလောက်ကြမှာပါရန်ကြီးတော့ဟိုဒုက္ခရောက်တယ်လို့လုံးမဲ့ပုံတော့မပေါ်ပါဘူးပိတ်ရင်လည်းသူခဏတစ်ဖြုတ်ပိတ်တာတော့လမ်းတစ်ချမ်းပိတ်တာတော့လည်းရှိမှလို့ကျွန်တော်ကြားတယ်ဟိုပေါ်ကဒီလူကြီးကလည်းအားကြောင့်ခွင့်ပြုတာနေမှာပါသူတို့ဒီဘက်ကိုလည်းပြန်ကြည့်ပြီးတဲ့သဘောပေါ့နော်နှစ်ဖက်လုံးတော့ဖြည်းဖြည်းလေးဖြောင်းလောက်ကြမှာပါသူယူရတယ်တော့အများကြီးပဲအကုန်လုံးသူယူရမှာပေါ့ပြင်ဆင်တာလည်းအကုန်လုံးပြန်အောင်အဲ့တော့ကျွန်တော်ကအခုမှအစကိုကျွန်တော်ကပြောင်းလဲပြီးတော့နောက်တစ်ဆင့်ကိုသွားဖို့အတွက်ကိုဒီဘက်ကရုပ်ရှင်အင်အားစုကဒီလိုအင်းနဲ့အားနဲ့ကျူးစားနေတဲ့အချိန်မှာဒီလိုမျိုးဝင်လာမှာပဲနောက်ကိုလည်းဝင်လာအောင်မှာပဲအခုဆိုလည်းကျွန်တော်စီမှာလာပြီးစရင်းနှီးမြှုပ်နေနေကြယူရီးယားဘက်ကဝင်လာတယ်အဲအခုဆိုဖိလစ်ပိုင်ကားတွေပြနေပြီးတော့သူတို့တွေလည်းဝင်လာအောင်မှာပဲဆိုတော့အခုအနည်းဆုံးတရုတ်ကအင်အားကြီးနိုင်ငံသူရုပ်ရှင်အင်အားကြီးနိုင်ငံဝင်လာတာကျွန်တော်အနေနဲ့တော့ကြောက်ကြောက်တဲ့အနေနဲ့တော့အားရတယ်ကျေနပ်တယ်ဒီကောင်သူတို့အောင်မြင်သွားပြီဆိုရင်ကျွန်တော်တင်ထပ်ဝင်လာကြအောင်ပါအဲ့ခါကြာလို့ရှိရင်ကျွန်တော်ဘက်ကအစင်းသိဖြစ်နေကိုလို့တယ်ဆိုတော့ကျွန်တော်တို့ဘက်ကတော့ဘယ်လိုပြောလဲတေးသေးကြီးကြီးပေါ့နော်ရတဲ့အခွင့်အရေးကိုရသလိုအတွေ့အကြုံတွေယူပြီးတော့နောက်လာမဲ့ wave တွေတော့ကိုကြိုပြီးတော့ပြင်ထားဖို့လို့မယ်အဲ့ဒါကြောင့်လည်းကျွန်တော်ဒီ casting ဝင်ဖြစ်တာဆိုတော့လာတော့မှတေးကြတယ်ကျွန်တော်တို့စီမှာတော့လူရောချက်ပေါ့နော်ဟိုတချို့ production တွေကတော့လောက်ကြရလို့ကြားရတယ်တချို့တကယ်ဘတ်ဂျက်ကြီးကြီးနဲ့ရည်မှန်းချက်ကြီးကြီးနဲ့တကယ်ဟိုသွားနေတဲ့ production အကြီးကြီးကတော့သူတို့ဖက်ဖက်ကိုတောင်းစီအောင်လို့ကြိုးစားပြီးလောက်ကြရတယ်ဒါပေမဲ့အဲ့ဒီရာခိုင်တော့ကျွန်တော်ကရန်နေသေးတယ်တရာမှာ 10% လောက်ပဲရှိသေးတယ်ကျန်တဲ့90မှာကအားလုံးသိတဲ့အတိုင်းကျွန်တော်အသက်အာမခံနေပါတယ်ဆိုတော့လည်းအဝေးကြီးပဲဟိုလှုပ်ချင်သေးတဲ့ခုနဲ့အမှုပညာကိုချစ်တဲ့စိတ်တစ်ခုနဲ့ဒီလူချမ်းတွေဆိုလည်းကြိုးကြိုးကန်ကန်လုပ်နေကြတယ်သူတို့တော့လည်းဘာအာမခံချင်မှမရှိဘူးပေါ့နော်ဒါကောင်းတယ်အခုလိုဝင်လာတဲ့အခါကြာလို့ရှိရင်ဒီဘက်ကလုတ်ပေးရကောင်မှတိသွားတာပေါ့လုတ်နိုင်တဲ့လူတွေကလုတ်ပေးမှာပါအဲတခုပြဿနာရှိတာကျွန်တော်တို့စီမှာကရုပ်ရှင်တကားရိုက်တော့လို့တိရချင်အရန်ကက်တယ်အရန်ကက်တဲ့ကောင်ကရုပ်ရှင်ကားကြီးနော်ဒါရုပ်ရှင်ကားကြီးဆိုတဲ့အခါမှာတော့အရန်ကက်လွန်ကျွန်တော်တိ6လဆိုတဲ့အချိန်ကအရန်လွန်အောင်ကျွန်တော်အဲ့ဒါတော့မှအဲကားမှာကိုကက်စပါရဆိုတဲ့အကြောင်းပဲတိတာဟိုစတိုရီကိုလည်းအကျဉ်းမင်းမင်းတိတာစကရစ်တို့ပေါ့အဝေးကြီးအဲဖြစ်တဲ့အခါကျတော့ကျွန်တော်တို့မှပြင်ဆင်ရန်နေတဲ့အခါစတိုရီဘုတ်သူပို့ဝေးသွားဝေးသွားတဲ့အခါမှာအခုကျွန်တော်တို့တနေရာမှာရိုက်မယ်ဆိုရင်တော့မှ shooting manager အမနက်မှရှာရတဲ့ဟာမျိုးတော့ရှိတဲ့အခါကြတော့လေကျွန်တော်ဘက်မှာတော့အရန်တော့ခက်ခဲတယ်ကြက်တဲတယ်အဲ့ဒါကိုလည်းရအောင်လုပ်နေကြတယ်မရရအောင်ပေါ့နော်စူးစမ်းပြီးရိုက်နေကြရတဲ့ခြေနေမျိုးလေးပါအခုဒီဘက်မှာကြတော့သူတို့ကကျွန်တော်ထင်တယ်ဒီကားရိုက်ဖို့အတွက်ကိုသူတို့6လတနေ့တော့ကြိုပြီးတော့ location လာကြည့်ထားမှာပဲသူစာတင်တာတွေပါတော့ရှိမှာပေါ့နော်အဲ့ဒါလေးကိုကြွားသွားလို့ကျွန်တော်ထင်တယ်ဟိုနိုင်ငံတော်အနေနဲ့ကလည်းဒီဌာနဆိုင်တွေအနေနဲ့ကလည်းစာတင်လို့ရှိရင်တော့သူပေးရမယ့်အချိန်အကန့်အသတ်တစ်ခုတော့ရှိမှာပေါ့နော်ဟိုကျွန်တော်တည်တဲ့လောက်ကတော့တော်တော်များများစာတင်လို့ရှိရင်တော့ကူညီကြတာတော့များပါတယ်ဒီသက်ဆိုင်ရာဘက်လေးလမ်းပိတ်ပေးမယ်ဆိုတော့ဒီမော်တော်ပီကယ်တွေကအစဒီရင်နှင်းတွေကအကုန်လုံးဒီဘယ်လိုပြောမလဲရဲတွေကအစပေါ့နော်ကျွန်တော်နဲမှာရိုက်တယ်ပါတယ်ဆိုတော့အဲ့လိုပဲတက်မတော်ကနီးနေတက်မတော်ကူညီတဲ့အပိုင်းတွေရှိတယ်အချို့ဒီတူးနာတွေမှာရိုက်ခါလေးကြိုက်ညာဘက်တွေပါရိုက်မယ်ဆိုတော့လက်ကင်းတွေပါနေတွေ့လို့ချင်းလက်ကင်းတွေကူညီတယ်ကားလာရက်ပေးပြီးတော့ဘာလို့ချင်းလဲလန်တားကျင်တာဘာလို့သူဘာကူညီရမယ်အများလို့လို့ရှိရင်ဖုန်းဆက်သူတို့ညမမရှိမှာအများသူကူညီတဲ့အခါကျတော့ဟိုခက်ခဲတွေကတော့ရှိနေမှာပဲဒါပေမဲ့တစ်ဖက်မှာလည်းမကူညီလို့ဆိုကူညီပါကူညီတဲ့ဘက်ကရှိတယ်ဆိုတော့ဘယ်လိုပြောမလဲအဲ့ဒါကတော့သူတို့တွေသွားတဲ့လုံထုံးလုံနီးနေသွားတဲ့ပုံမှာမူတည်မယ်လို့တင်တယ်ပေါ့နော်ဒါကတော့ကျွန်တော်ဟိုအပေါ်ဘက်ထွက်လာတဲ့အစားလေးပဲကျွန်တော်မြင်ရတော့အောက်မှာဘာဖြစ်နေကျွန်တော်လည်းမသိဘူးအဲ့တော့ဟိုကျွန်တော်တီးတဲ့လောက်ကတော့အဆင်ပြေတဲ့လူတွေတော့ရှိပါတယ်အဆင်မပြေတဲ့လူတွေလည်းရှိမှာပါသူတိုင်းတိုင်းနဲ့သူပေါ့